မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့နိုဝင်ဘာလ21ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ကချင်ပြည်နယ်တရုတ်မြန်မာနယ်စပ်မှာရှိတဲ့ကမ်ပိုက်တီမြို့နယ်တရုတ်မြန်မာချစ်ကြည်ရေးဥမဲ့လှိုင်ကောင်းမှာကချင်အမျိုးသားအလံတော်ကို KIA ကလွှင့်တင်လိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကနိုဝင်ဘာလ20ရက်နေ့ကကမ်ပိုက်တီမြို့ကို KIA ဥဆောင်တဲ့တော်လိုင်းတပ်များကတိုက်ခိုက်သိမ်းပိုက်လိုက်ပြီးတဲ့နောက်မှာမြို့တွင်းနဲ့ပတ်ဝန်းကျင်ကိုနယ်မြေရှင်းလင်းရေးတွေလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ကမ်ပိုက်တီမြို့နယ်တရုတ်မြန်မာနယ်စပ်ချစ်ကြည်ရေးဥမဲ့လှိုင်ကောင်းမှာ KIA ကကချင်အမျိုးသားအလံတော်ကိုလွှင့်ထူထားတယ်လို့သိရပါတယ်ဒါပေမဲ့နယ်စပ်ဂိတ်ကိုတရုတ်ဘက်ကလည်းပိတ်ထားတယ်လို့ KIA ဘက်ကလည်းပိတ်ထားတယ်လို့သိရပါတယ်အလံကတော့မြို့ထဲမှာရှိတဲ့ဌာနဆိုင်ရာရုံးတွေမှာလွှင့်ထူထားပါတယ်ချစ်ကြည်ရေးဥမဲ့လှိုင်ကောင်းမှာလည်းလွှင့်ထူထားတယ်နယ်စပ်ဂိတ်ကတော့တရုတ်ဘက်ကပိတ်ထားတယ်လို့ဒီဘက်ကလည်းပိတ်ထားပါတယ်လို့ KIA ရဲ့သတင်းရင်းမြစ်ကပြောဆိုထားပါတယ်ဒါအပြင်ကပ်ပိုက်တီမြို့ပတ်ဝန်းကျင်မှာလည်းထွက်ပြေးတိမ်းရှောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များကိုလိုက်လံရှာဖွေရှင်းလင်းလျက်ရှိတယ်လို့သိရပါတယ်လက်ရှိဖမ်းဆီးရရှိထားတဲ့စစ်တုံးပန်းတချို့ကိုလည်းနိုင်ငံတကာဥပဒေများနဲ့အညီထိန်းသိမ်းထားတယ်လို့သိရပါတယ်တရုတ်နိုင်ငံဘက်ကိုထွက်ပြေးသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များနန်စီဒီယန်ဝန်ထမ်းများလည်းရှိတယ်လို့လက်နက်ခဲယမ်းသိမ်းဆည်းရရှိမှုများလည်းရှိနေတယ်လို့သိရပါတယ် KIA ကစစ်ကောင်စီလက်အောက်ခံစခုံတိန်ရေး NDAK ထိန်းချုပ်ထားတဲ့ကချင်အထူးဒေသတစ်ခုလုံးကိုသိမ်းပိုက်နိုင်ခဲ့ပြီဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့နေပြည်တော်ပြည်မနာမြို့နယ်6အိမ်စုရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်တပ်ကို KNDO နဲ့ PDF ပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ရာခလာရ84တပ်ရင်းကတပ်ရင်းမှုဒုတိယဗိုလ်မှူးကြီးအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ19ရက်နေ့မွန်းလွဲ3:17မိနစ်အခန့်အချိန်မှာပြည်မနာမြို့နယ်အတွင်းမှာရှိတဲ့6အိမ်စုကျေးရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကို KNDO PDF ပူးပေါင်းတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာထိတွေ့တိုက်ပွဲဟာ45မိနစ်ခန့်ကြာမြင့်ခဲ့ပြီးတော့အကြမ်းဖက်စစ်တပ်ရဲ့ခလာရ84တပ်ရင်းကဒုဗိုလ်မှူးကြီးအဆင့်ရှိသူတို့အပါအဝင်10ဦးသေဆုံးခဲ့ပြီးတော့အများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်တိုက်ပွဲအတွင်းမှာMPT PDF တပ်ရင်း806ကရဲဘော်တအုပ်မစိုးရင်ရဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုအထူးတပ်ရင်း KNDO တပ်ခွဲလေး KNU KNLA တပ်မဟာ2နဲ့ MPT PDF တပ်ရင်းများဖြစ်တဲ့801 802 804 806တို့ကပူးပေါင်းပြီးတော့လှုပ်ဆောင်ခဲ့ကြတယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီတပ်ကနိုဝင်ဘာလ16ရက်နေ့မွန်းလွဲ3:30မိနစ်အချိန်6အိမ်စုကျေးရွာမှာတောင်ရခင်းကနေပြန်လာတဲ့ရွာသူတအုပ်ကိုအကြောင်းမဲ့ပြစ်ခတ်တပ်ဖြတ်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့အာရခတပ်တော်ရဲ့ထိုးစစ်ဆင်တိုက်ခိုက်ခံနေရတဲ့အန်းကိုစစ်ကူသွားတဲ့ရင်တန်းကိုလုံခြုံရေးယူပေးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလူထုတော်လှန်ရေးမဟာမိတ်အင်အားစုတပ်ဖွဲ့ PRA မကွေးကခြုံခိုတိုက်ခိုက်ခဲ့တဲ့အတွက်စစ်သား9ဦးသေဆုံးပြီး10ဦးခန့်ဒဏ်ရာရရှိသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းငဖဲမြို့နယ်ဂုတ်ကြီးကျေးရွာရဲ့အရှိတ်မီတာ1000ခန့်အကွာမှာအင်အား40ခန့်ပါတဲ့ရန်သူစစ်ကောင်စီစစ်ကြောင်းကိုလူထုတော်လှန်ရေးမဟာမိတ်အင်အားစု PRA မကွေးကနိုဝင်ဘာလ20ရက်နေ့ညနေ4:00နာရီခန့်မှာခြုံခိုတိုက်ခိုက်ခဲ့ရမှာစစ်ကောင်စီဘက်ကအခုလိုမျိုးအကြအဆုံးတွေရှိခဲ့တာလို့သိရပါတယ်။ PRA မကွေးပြန်ကြားရေးတာဝန်ခံကမနေ့ကတော့အမ်ဘက်ကိုစစ်ကူသွားမဲ့ရင်တန်းတက်လာတာရှိပါတယ်။အဲ့ဒီရင်တန်းကိုကျွန်တော်တို့တွေကမိုင်းဆွဲတိုက်ခိုက်ဖို့ဆိုပြီးတော့စောင့်နေခဲ့တာပါ။ဒါပေမဲ့ကားတွေမှာဂျမ်မာပါတဲ့အတွက်ကျွန်တော်တို့ control မိုင်းတွေကအလုံးမလုံးတော့မိုင်းဆွဲတိုက်ခိုက်လို့မရခဲ့ဘူးပေါ့။အဲ့ဒါနဲ့ကားတွေလွန်သွားတဲ့အချိန်ကျမှလုံခြုံရေးယူထားတဲ့စစ်ကောင်စီတပ်ဖွဲ့နဲ့ကားပြတ်လို့ကြံခဲ့တဲ့စစ်ကောင်စီတပ်ဖွဲ့ဝင်အင်အား40လောက်တက်လာတဲ့အချိန်မှာခြုံခိုပြီးတော့တိုက်ခိုက်ခဲ့တာပါလို့ပြောကြားထားပါတယ်။နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားချိန်ဟာ15မိနစ်ခန့်ကြာမြင့်ခဲ့ပြီးတော့ရန်သူစစ်ကောင်စီဘက်ကတက်ကြကြီးအဆင့်အပါအဝင်တပ်ဖွဲ့ဝင်9ဦးသေဆုံးခဲ့တာကိုတိုက်ပွဲအတွင်းမှာမြင်တွေ့ခဲ့ရပြီးတော့10ဦးခန့်ဒဏ်ရာရရှိသွားတယ်လို့မြေပြင်သတင်းပေးပို့ချက်တွေအရသိရှိရပါတယ်။အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာမဆခ905လက်အောက်ခံတပ်တွေနဲ့ပေါ်တာဆွဲခံရတဲ့တင်နန်းစစ်တပ်ဖွဲ့ဝင်တွေပူးပေါင်းထားတဲ့စစ်ကြောင်းဖြစ်တယ်လို့သိရပါတယ်။ရှေ့စစ်ရေးအလားအလာနဲ့ပတ်သက်ပြီးတော့ပြန်ကြားရေးတာဝန်ခံကတိုက်ပွဲကတော့ဂျိုကြားရှိနေပါတယ်။ထပ်ပြီးတော့လည်းကျွန်တော်တို့တွေလှုပ်ရှားမှုတွေရှိနေပါတယ်လို့ပြောဆိုထားပါတယ်။ပဒန်းအန်လမ်းပိုင်းထိန်းချုပ်ရေးဟာလူထုတော်လှန်ရေးမဟာမိတ်အင်အားစု PRA မကွေးကချမှတ်ထားတဲ့စစ်ရေးရည်မှန်းချက်နဲ့ရှေ့ပြေးလှုပ်ရှားမှုဖြစ်ပြီးတော့အဲ့ဒီကနေမှတစ်ဆင့်ကျယ်ပြန့်တဲ့စစ်စင်ရေးတွေကိုဖော်ဆောင်သွားမယ်လို့ထုတ်ပြန်ချက်မှာဖော်ပြထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းမြင်းကြံမြို့နယ်တောင်ဘက်9မိုင်ခန့်အကွာနေရာမှာ9ရက်ကြာတိုက်ပွဲပြင်းထန်ခဲ့ပြီးတော့အကြမ်းဖက်စစ်တပ်ဘက်ကဗိုလ်တပ်ဦးအပါအဝင်စစ်သား36ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ17ရက်နေ့ကစပြီးတော့မြင်းကြံမြို့တောင်ဘက်9မိုင်ခန့်အကွာမှာရှိတဲ့မြင်းကြံ Black Tiger MPD တပ်ဖွဲ့ရဲ့စစ်ကြောင်း3စစ်ရေးလှုပ်ရှားရာနယ်မြေအတွင်းကိုအကြမ်းဖက်စစ်တပ်ကထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ပွဲဟာ3ရက်တာကြာမြင့်ခဲ့ပြီးတော့ခဲယမ်းပြတ်တောက်မှုကြောင့်ပထမခန်းစစ်စီးဖြစ်တဲ့ကွန်းဆိုင်ကြီးရွာကနေစုခွာပေးခဲ့ရတယ်လို့သိရပါတယ်။နိုဝင်ဘာလ15ရက်နေ့ည8:00နာရီခွဲအချိန်ကစပြီးတော့အကြမ်းဖက်စစ်တပ်က MI35 ရဟတ်ယာဉ်နဲ့3ကြိမ်နဲ့
Jet Fighter နဲ့2ချိန်ဘုံကျဲချခဲ့ပြီးတော့မြင်းကြံမြို့မှာရှိတဲ့ခမာရ15ကလည်းဟောင်ဝစ်ဇာ9လုံးနဲ့ပြစ်ကူပေးကချင်းချင်းစစ်ကြောင်းနဲ့ထပ်မံပြီးတော့ထိုးစစ်ဆင်တိုက်ခိုက်ခဲ့ရာနိုဝင်ဘာလ18ရက်နေ့အထိတိုက်ပွဲဟာပြင်းထန်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာ MPD တပ်ဖွဲ့ကရဲဘော်များအနေနဲ့အကြမ်းဖက်စစ်တပ်ရဲ့ကြီးချောင်းလေချောင်းတိုက်ခိုက်မှုတွေကိုခုခံတိုက်ခိုက်နိုင်ခဲ့တော်လဲခဲယမ်းပြတ်တောက်မှုများကြောင့်ဒုတိယခန်းစစ်စီးဖြစ်တဲ့ခြေဆေးကြီးရွာကနေစုတ်ခွာပေးလိုက်ရပြန်တယ်လို့သိရပါတယ်။လက်ရှိအနေအထားကတော့ခေါင်းတယ်နေတော့မှရှိသေးတယ်။သူတို့ဘက်ကစစ်ကြောင်းထိုးလာတဲ့ကျွန်တော်တို့ဘက်ကပထမခန်းစစ်ဒုတိယခန်းစစ်ကနေစုတ်ခွာပေးထားတယ်ဆိုပေမဲ့ထပ်ပြီးတော့ကာထားတယ်ထပ်ပြီးတော့လည်းရင်ဆိုင်နေတဲ့ပျောက်ကြားတိုက်ပွဲတွေဖြစ်တာတော့ရှိတယ်ဒါပေမဲ့တိုက်ပွဲပြင်းထန်တာမျိုးတော့မရှိသေးဘူးလို့မြင်းကြံ Black Tiger MPD တပ်ဖွဲ့ခေါင်းဆောင်ဘိုးမိုက်ခဲကပြောကြားထားပါတယ်အဲ့ဒီတိုက်ပွဲကာလ9ရက်အတွင်းမှာအကြမ်းဖက်စစ်တပ်ဘက်က2ပွင့်ဘိုးအပါအဝင်အကြမ်းဖက်စစ်သား36ဦးသေဆုံးခဲ့ပြီးတော့43ဦးထိခိုက်ဒဏ်ရာရရှိခဲ့က MPD တပ်ဖွဲ့ကရဲဘော်တအူးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်အခုချိန်အထိလည်းအကြမ်းဖက်စစ်တပ်စစ်ကြောင်းနဲ့ညနေချင်းဆိုင်ထားပြီးတော့တိုက်ပွဲများဆက်လက်ဖြစ်ပွားနိုင်တယ်လို့သိရပါတယ်၎င်းတိုက်ခိုက်မှုများကိုမြင်းကြံ Black Tiger MPD မြင်းကြံခရိုင်အမှတ်6တပ်ရင်းပုတ်ပါ Guerrilla Force PGF မြင်းကြံခရိုင်တပ်ရင်း1 2 3 4 8မြင်းကြံခရိုင်ပကောက်ဖာနထိုးကြီးမြို့နယ်ပကောက်ဖာအမှတ်8တဲ့5ပြည်သူ့လွတ်မြောက်ရေးတပ်မတော် PLA မြင်းကြံခရိုင် drone တပ်ဖွဲ့စွန်ရဲပျောက်ကြားတပ်ဖွဲ့ spy ပျောက်ကြားတပ်ဖွဲ့နဲ့နှလုံးလှလူမိုက်တပ်ဖွဲ့တို့ကပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်ပြည်သူတွေအနေနဲ့ဖမ်းဆီးခံရတယ်နှိပ်စက်ခံရတယ်တပ်ဖြတ်ခံရတယ်အနည်းနဲ့အလားအလာကစုထားတဲ့ပြည်သူအိုးအိမ်တွေကိုပါစစ်ကောင်စီတပ်တွေကမီးရှို့သွားတယ်ဒီလိုအခက်အခဲတွေဒုက္ခတွေခံနေရတယ်ဆိုတော့ကျွန်တော်တို့လည်းနားလည်ပါတယ်ရောင်နေတစ်ခုရောက်ဖို့အတွက်မုံတိုင်းတစ်ခုကတော့ဖြတ်ကျော်ရာစမြဲပါအခုကြုံနေရတဲ့အခက်အခဲတွေကိုမျိုးသိပြီးတော့တော်လန်ရေးခရီးရှေ့ကိုရောက်ဖို့အတွက်ဘလောက်ပဲအခက်အခဲရှိဒီတော်လန်ရေးမှာနိုင်တဲ့ဘက်ကနေပြီးတော့ဝန်းရံပါဝင်ပေးကြဖို့ကူညီပေးကြဖို့မြစ်တာရက်ခံကြပါတယ်လို့မြင်းကြံ Black Tiger MPD တပ်ဖွဲ့ခေါင်းဆောင်ဘိုးမိုက်ခဲကပြောကြားထားပါတယ်မနေ့ကနိုဝင်ဘာလ20ရက်နေ့ည9နာရီခန့်ကလည်းမြင်းကြံမြို့ပေါ်မှာရှိတဲ့အကြမ်းဖက်စစ်သားများအဓိကအခြေချတပ်ဆွဲထားရာကြောက်ရုံကြီးထွေအုပ်ရုံးနဲ့အကြမ်းဖက်တပ်သားများနားနေရာမြင်းကြံဟိုတယ်တို့ကိုမြင်းကြံ Black Tiger MPD တပ်ဖွဲ့ကအနီးကပ်မိုင်းထောင်ပြီးတော့ဖောက်ခွဲတိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်သားများထိခိုက်ဒေဆုံးမှုကိုတော့စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။အခုလိုမျိုးတိုက်ခိုက်မှုဟာမြင်းကြံမြို့နယ်မှာရှိတဲ့အများပြည်သူတို့ရဲ့အိုးအိမ်စီးစိမ်တွေကိုအကြမ်းဖက်စစ်တပ်ကခိုးယူခြင်းမိရှုဖျက်ဆီးနေခြင်းတို့ကိုလက်တုံပြန်တဲ့အနေနဲ့တိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ MPD တပ်ဖွဲ့အနေနဲ့မြို့တွင်းစစ်စင်ရေးမစ်ရှင်များကိုဆက်လက်ပြီးတော့လှုပ်ဆောင်သွားမှာဖြစ်တဲ့အတွက်ကြောင့်ပြည်သူများအနေနဲ့စစ်တပ်တပ်စခန်းများနဲ့နီးကပ်စွာတွာလာခြင်းမျိုးမပြုလုပ်ကြရန်မြစ်တာရက်ခံထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းပရီးကုန်းမြို့နယ်မှာစစ်တပ်အတွက်စစ်မှုထမ်းတပ်သားတဲ့များကိုစုဆောင်းပေးနေတဲ့ရာအိမ်မှုထဲလွင်ပြစ်ခတ်ခံရပြီးတော့တေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကနိုဝင်ဘာလ20ရက်နေ့မနက်4:30မိနစ်ခန့်အချိန်မှာ PKI ပြည်သူ့ကာကွယ်တပ်မတော်3631 PPDF တပ်ရင်းတပ်ခွဲ9နဲ့3632တပ်ရင်းတပ်ခွဲ4တို့ပူးပေါင်းပြီးတော့ရင်းတိုက်ကွင်းရွာမှာရှိတဲ့ပြူစောတိခေါင်းဆောင်ရာအိမ်မှုထဲလွင်ရဲ့နေအိမ်ကိုဝင်ရောက်ပြီးတော့ပြစ်ခတ်တိုက်ခိုက်ရာဦးကောင်းတဲ့ဂျိုင်းအောက်ကိုကြီးထိမှန်ပြီးတော့ပွဲချင်းပြီးတေဆုံးသွားတယ်လို့သိရပါတယ်။တေဆုံးသွားတဲ့ထဲလွင်ဟာပရီးကုန်းမြို့မှာရဲစခန်းကစစ်ကောင်စီတပ်သားများကိုနှလုံးသုံးလုံးလိုင်းချင်းများကောက်ခံပေးခြင်းအရက်ပုံးရောင်းစားသူများထံကနေပြီးတော့လစဉ်ချင်းများကောက်ခံပေးခြင်းပရီးကုန်းမြို့အတွင်းတက်ဆွဲနေထိုင်နေကြတဲ့စစ်သားများနဲ့ပူးပေါင်းပြီးတော့တပြေလအုပ်စုအတွင်းမှာပြည်သူများကိုဖမ်းဆီးငွေညှစ်ခြင်းအတရားဓမ္မစစ်မှုထမ်းစုဆောင်းပေးခြင်း၎င်းကိုယ်တိုင်ဦးဆောင်ပြီးတော့ကြေးရွာအုပ်စုတွေအတွင်းမှာစီးရဲနွမ်းပါတဲ့ပြည်သူများကိုမဲပေါက်တယ်ဆိုပြီးတော့ဖမ်းဆီးခေါ်ဆောင်ပေးခြင်းတို့နဲ့အတူတပြေလအုပ်စုအတွင်းမှာရှိတဲ့ပြည်သူများကိုအနိုင်ဆုံးတအိမ်တော်ကိုငွေကျပ်1000ခွဲလိုက်လံကောက်ခံပြီးတော့မပေးနိုင်တဲ့နေအိမ်များကိုစစ်သားများနဲ့ချင်း6လန်ကတောင်းခံပေးခြင်းတို့ကိုလှုံ့ဆော်နေတဲ့အတွက်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်း3631 PPDF တပ်ရင်းစစ်ထောက်လမ်းရေးနဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကရှင်းပြထားပါတယ်။အလားတူပဲအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းပြီးတော့စစ်ကောင်စီအလို့ကျလှုံ့ဆော်ပေးနေတဲ့ထွေအုပ်စရေးများရက်ကျေးအုပ်ချုပ်ရေးမှုများပြူစောထီးများနဲ့သတင်းပေးလမ်းပြများကိုပြတ်သားစွာဆက်လက်ပြီးတော့တိုက်ခိုက်သွားမှာဖြစ်တဲ့အတွက်အမြန်ဆုံးနှုတ်ထွက်ပေးကြပါရန်တိုက်တွန်းလိုတယ်လို့သတင်းနဲ့ပြန်ကြားရေးတာဝန်ခံကဆက်လက်ပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းကြောက်ဆယ်မြို့ပေါ်မှာလူငယ်အယောက်80ခန့်ကိုစစ်တပ်နဲ့အုပ်ချုပ်ရေးအဖွဲ့များကစစ်မှုထမ်းရန်အတွက်ပေါ်တာဆွဲဖမ်းဆီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကနိုဝင်ဘာလ20ရက်နေ့မနက်ပိုင်းကနေညနေပိုင်းအထိကြောက်ဆယ်မြို့ပေါ်မှာစစ်တပ်ရဲနဲ့အုပ်ချုပ်ရေးအဖွဲ့များကလူငယ်များကိုလိုက်လံဖမ်းဆီးခဲ့ပြီးတော့ဖမ်းဆီးခံရတဲ့လူငယ်အရေအတွက်အယောက်80လောက်ရှိတယ်လို့သိရပါတယ်။စစ်မှုထမ်းတင်တန်းအတွက်ပေါ်တာဆွဲဖမ်းဆီးခြင်းဖြစ်ပြီးတော့အသက်18နှစ်မပြည့်သေးတဲ့လူငယ်တချို့ကတော့ပြန်လည်လွတ်မြောက်လာခဲ့တယ်လို့သိရပါတယ်။မနေ့ကနဲ့ဒီကနေ့မှာကြောက်ဆယ်မြို့ပေါ်မှာလူအသွားလာအထူးသဖြင့်လူငယ်များအသွားလာရှင်းလင်းနေတယ်လို့သိရပါတယ်။မြို့ပေါ်မှာမနေ့ကမနက်ပိုင်းကယောက်ျားလေးရောမိန်းကလေးရောအကုန်လုံးစစ်တပ်ကပေါ်တာဆွဲပြီးတော့ဖမ်းတာပါသွားတဲ့လူငယ်အယောက်80လောက်ရှိမယ်။အသက်14နှစ်အရွယ်ကလေးကတော့အသက်မှန်ကန်ကြောင်းတက်တည်ပြနိုင်လို့ပြန်လွတ်လာတဲ့
ဒီနေ့ရောမနေ့ကပါမြို့ပေါ်မှာလူငယ်တွေအကုန်ရှင်းလင်းနေတယ်လို့ကြောက်စဲမြို့ကန်ပြည်သူတို့ကရှင်းပြထားပါတယ်အလားတူပဲပဲခူးတိုင်းဒိုင်ဦးမြို့နယ်ရွှေညောင်ပင်ကျေးရွာမှာလည်းအုပ်ချုပ်ရေးမှုဝင်းဆိုးကစစ်မှုထမ်းဥပဒေကိုအကြောင်းပြပြီးတော့ပြည်သူများထံကငွေကြေးများအတင်းကျပ်ကောက်ခံလျက်ရှိတယ်လို့သိရပါတယ်အုပ်ချုပ်ရေးမှုဝင်းဆိုးဟာစစ်တပ်ကပေးအပ်ထားတဲ့လက်နက်ကိုင်းဆောင်ထားသူဖြစ်တယ်လို့သိရပါတယ်အလားတူပဲစံတွင်းကုန်းကျေးရွာဥက္ကဋ္ဌဟာလည်းစစ်တပ်ကပေးထားတဲ့ MA1 တနက်ကိုကိုင်ဆောင်ပြီးတော့ပြည်သူများထံကနေပြီးတော့ငွေကြေးများအတင်းအကျပ်လိုက်လံကောက်ခံလျက်ရှိတယ်လို့သိရပါတယ်ရွှေညောင်ပင်ကျေးရွာဥက္ကဋ္ဌဝင်းဆိုးယာယီမှုအငယ်လေးစိုးတန်းစစ်မှုထမ်းဟောင်းနဲ့စံတွင်းကုန်းဥက္ကဋ္ဌတို့ကငွေကြေးတွေလိုက်လံပြီးတော့တောင်းနေတာသူတို့စီမှာလက်နက်တွေနဲ့စစ်မှုထမ်းကိုအကြောင်းပြပြီးတော့အတင်းအကျပ်ကောက်ခံပြီးတော့ပတ်စံကောက်နေတာနိုဝင်ဘာလ1ရက်နေ့ကနေစပြီးနိုဝင်ဘာလ18ရက်နေ့အထိငွေလိုက်တောင်းနေတာနှစ်ကြိမ်ရှိပြီတနက်တွေပြပြီးတော့ငွေလိုက်တောင်းနေတာလို့ဒေသခံပြည်သူတို့ကရှင်းပြထားပါတယ်အလားတူပဲမကွေးတိုင်းမကွေးမြို့နတ်မောက်လမ်းပေါ်မှာစစ်တပ်ကမြို့အဝင်ဂိတ်နဲ့ဝတ်တိုးကျေးရွာဂိတ်ဆိုပြီးတော့စစ်ဆေးရေးဂိတ်နှစ်ခုချထားတယ်လို့သိရပါတယ်အဲ့ဒီစစ်ဆေးရေးဂိတ်များမှာလူငယ်များနဲ့ပြည်သူများကိုအကြောင်းမျိုးမျိုးပြဖမ်းဆီးပြီးငွေကြေးတောင်းခံနေတယ်လို့သိရပါတယ်အထူးသဖြင့်လူငယ်များကိုဖမ်းဆီးပြီးတော့မိဘဆွေမျိုးများကိုငွေကြေးနဲ့လာရောက်ပြီးတော့ရွေးယူရန်ချင်းချောက်နေတယ်လို့သိရပါတယ်မကွေးနတ်မောက်လမ်းပေါ်မှာစစ်ဆေးရေးဂိတ်နှစ်ခုရှိတာတစ်ခုကမြို့ဝင်ဂိတ်နောက်တစ်ခုကမြို့ဝင်မုတ်ဦးရဲ့အနောက်ဘက်ဝတ်တိုက်ရွာနားမှာအဓိကစစ်ဆေးတာကလေတပ်ကစစ်သားတွေနဲ့ရဲတွေကစစ်ဆေးနေတာစစ်ဆေးတယ်ဆိုတာတဲ့ငွေညစ်ပြီးတော့ပတ်စံတောင်းနေတာပါလူငယ်တွေနဲ့ဆိုင်ကယ်သမားတွေအများဆုံးခံနေရတာအနည်းဆုံးငွေကျပ်2000ကနေပြီးတော့ငွေကျပ်ကိုသိန်းနဲ့ချီပြီးတောင်းနေတာလို့မကွေးကပရဟိတအဖွဲ့ဝင်တို့ကပြောပြထားပါတယ်နိုင်ငံတော်ဝန်လုံးမှာအကြမ်းဖက်စစ်ကောင်စီလက်အောက်ခံအဖွဲ့အစည်းများကစစ်မှုထမ်းအပတ်စဉ်9အတွက်လူမပြည့်တဲ့အတွက်နိုင်ငံတော်ဝန်မှာပေါ်တာဆွဲဖမ်းဆီးမှုများတွင်တွင်ကြဲကြဲလှုပ်ဆောင်နေတဲ့အပြင်စစ်မှုထမ်းအပတ်စဉ်10အတွက်ပါလူစုဆောင်းမှုများကိုအတင်းကျပ်လှုပ်ဆောင်နေကြကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ